ตรงนี้อะไรแค่สุดแล้วจ้าถ้าสิ่งของรวมย้ายยังใส่จอพิ้งมาว่าเลยโอ้ยจันทร์รู้ได้หน้าปาร์ตี้นี่นะคุณรู้จะชินเนี่ยตรงนี้อะไรไอ้คุณเป็นกิจกรรมจันทร์รู้ไม่ใช่สิ่งที่ตัวรู้ไม่อะไรวะเนาะสิ่งที่ตัวรู้ไม่เอาวันนั้นคุณยูเจนคุณที่มาตรงแค่แค่รอจันทร์รู้ปาร์ตี้นี่แหละกันยิ่งลุกขึ้นนะลุกขึ้นไม่อะไรวะลุกขึ้นไม่เอาสุดแล้วจันทร์รู้เริ่มเต้นแล้วสุดเต้นรู้เริ่มอะไรที่ดันหน้าอุ้ยดีชิดได้ขาจ้าจ้าเราจันทร์รู้เต้นကျွန်တော်တို့ဒါစရုပ်ခချင်းပါတင်ကြီးလာကညို့ဟ ோம் လင်းမှာစီစီကားကျင်းပဖို့ကျွန်တော်ပြင်ခဲ့လာအေဘီလ26 29 28အဲ3ရက်ကိုလုံမယ်ဆိုပြီးမှဒါပေမဲ့ကိုဗစ်ကြီးညာလိုက်တဲ့ခါကျတော့ကျွန်တော်လုတ်ခွင့်မရခဲ့ဘူးပါလေလုတ်ခွင့်မရတဲ့ခါကျတော့ကျွန်တော်တို့လူနေလေးနဲ့ရှင်းပြမယ်ဆိုတဲ့ခါကျတော့ဒေသနာဥပဒေရှိတာတွားရေးလာရေးတော်တော်ခက်ခဲတာပေါ့နော်COVID-19 ကပ်ရောဂါကူးစက်မှုနှုန်းပုံမမြင့်တက်လာနေပြီးလူအသေးပြောက်ပိုပြီးတော့များလာတဲ့အတွက်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်အထွေထွေရွေးကောက်ပွဲကိုရွှေ့ဆိုင်ပေးဖို့လိုအပ်တယ်လို့နိုင်ငံရေးပါတီတချို့ကပြောဆိုနေကြပါတယ် COVID ကန့်သက်ချက်နဲ့စစ်ပွဲတွေကြားမှာကျင်းပမယ်2020အထွေထွေရွေးကောက်ပွဲကတရားမျှတပြီးလွတ်လပ်ပွင့်လင်းစွာရှင်ပြိုင်ခွင့်မရှိမှာကိုလည်းတိုင်းသားပါတီတချို့ကစိုးရိမ်နေကြပါတယ်အခုမှအနေနဲ့လူ30တန်းမစုရလို့50တန်းမစုရလို့ဖြစ်လာခဲ့ကျွန်တော်စီးရမယ်ဆိုစီးရတော်တော်ခက်မှာပေါ့ဒါအခုကျွန်တော်တို့ဇွန်လနေ့ရက်စပြီးမှနိုင်ငံတော်တိုင်ပင်ခံတို့ဘာတရားစောကစီးရငွေရှိပြီးတော့သူထုတ်ပြန်လိုက်ခဲ့ကြတော့အဲ့ဒီကိစ္စလည်းတိတ်မတရားဘူးလို့ပြောချင်တယ်ပေါ့ဥတည်စင်လက်ထက်တုန်းကတော့သူကန့်ွက်ခဲ့တယ် AND နေနဲ့အကြီးကျယ်ကောင်းတယ်သူတို့လက်ထက်ကျတော့သူတို့တော့အကျင့်သုံးတယ်ဆိုတော့ကျွန်တော်တို့ပြောချင်တာအာနာချင်းကိုတော်လာဆိုအာနာချင်းဇေယကုံကြိုက်လို့အာနာချင်းကိုတော်လာအာနာချင်းပေါက်စားတယ်ဖြစ်လာတာပေါ့ဗျာအခုကျွန်တော်တို့နိုင်ငံရေးပါတီကသူတို့ထုတ်ပေးမယ်ဆိုထုတ်ပေးတဲ့ခါထုတ်ပေးတဲ့အကြောင်းပေါ့နော်အဲ့ဒီစိန်ခေါ်မှုတွေကိုကျွန်တော်ရင်ဆိုင်မှုတွေကတော့ကျွန်တော်ပြင်သားပါတယ်အဲ့ဒါတော့ကျွန်တော် data ထဲမှာဘာတွေရှိလဲဆိုတော့ရွာလည်လည်းစသရှိတယ်ရင်းနှီးချမ်းလည်းစကားပြောတယ်ကော့ဆိုက်စပိုင်းလင်ပါလုပ်တယ်အဲ့ဒီထဲမှာကျွန်တော်တို့များရအောင်စိတ်ဝင်တော့ကျွန်တော်လက်ကမ်းဆောင်တွေထည့်ပေးဖို့အစီအစဉ်ခုရှိပါတယ်နောက်တစ်ခု online media နဲ့ကျွန်တော် message စီးရုံးမှုရှိပါတယ်ဒါထိုင်းနိုင်ငံရဲ့လူငယ်ပါတီကိုမူတည်ပြီးမှကျွန်တော်တို့အတူယူပြီးမှပေါ့ဒီမှာ online ကနေမှကျွန်တော်မင်းများဆွဲဖို့လည်းပြင်ဆင်ထားပါတယ်။ဒါကတော့ရောက်တဲ့အချိန်မှာကျွန်တော် message စီးရုံးမှုတော့ပြောင်းလဲရမှာပေါ့ဗျာ။သူတို့နေခွင့်မပြုရတဲ့ငွေဘယ်လိုလုပ်မလဲဆိုတော့ဒါကိုလူမျိုးကိုပါတီနိုင်ကျင်တာကိုကျွန်တော်နီးလန့်ရှာထားကြရတာပေါ့။လက်ရှိအစိုးရဖြစ်နေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပြင်2020မှာရွေးကောက်ပွဲဝင်ကြမယ်။တိုင်းသားနိုင်ငံရေးပါတီအားလုံးနဲ့ညှိနှိုင်းပြီးတော့အပြေရှားတင်တယ်လို့လည်းထောက်ပြနေသူတွေရှိနေပါတယ်။အကူလုံးညင်းနိုင်နေနေပဲအဒီကရုပ်ောက်ပွဲရောလုံးမလားမလုံးဘူးလားအချင်းကြီးကျမကြီးအချင်းကြီးဘလို့ဖြစ်ကလေးဆိုရအပိုင်းကြီးကတော့အဲကျွန်တော်ဒါတော့ပြောချင်ပါတယ်တကယ်လို့များကျမကြီးအဒီကျမကြီးရှူတောင်းကနေပဲကြီးကြီးဒီ COVID-19 ရောဂါအချင်းကြီးဆိုးပွားပြီးမှရုပ်ောက်ပွဲလုံးမယ်ဆိုရင်လည်းအလူကြီးကတော့ရောဂါပြတ်တိုးအကူကူတာများလာမယ်အသေးပြောက်ပြီးလည်းများလာမယ်ဒါမျိုးတော့ဖြစ်တယ်ဒါကြောင့်လည်းအကူလုံးနဲ့အစိုးရနေရောအစိုက်ခံပါတီနဲ့ NLD အစိုးရ NLD ပါတီတွေရောဂျန်နဲ့ပါတီတွေကအကုန်လုံးညီနိုင်နဲ့လုပ်ပြီးမှဆွေးနွေးတင်တယ်ဆိုတဲ့ဟာမျိုးတော့ကျွန်တော်ပြောလို့ပါတယ်အခုလိုမဲဆွယ်စီးရွေးကာလမှာကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်မှုကမြင့်တက်လာနေပြီးစက်တဘာလ18ရက်နေ့အထိတက်ခွဲကအတည်ပြုလူနာဟာ4,469ဦးရှိပြီးတော့သိဆုံးသူကတော့အယောက်80ရှိသွားပြီဖြစ်ပါတယ်ဒီလိုအခြေအနေဟာပြည်သူတွေရဲ့ကျန်းမာရေးအတွက်စိန်ခေါ်မှုဖြစ်နေပါတယ်ဒီယောဂနဲ့ရုပ်ောက်ပွဲနဲ့နော်အသက်သေရမယ့်ဟာနဲ့ဟိုဘက်ယာဓုဌာနရအာဏာရမယ့်ဟာနဲ့ဘုရားအရေးကြီးတယ်စဉ်းစားသုံးပြလိုက်တဲ့အခါမှာယောဂဘုရားကပူအရေးကြီးတယ်အသက်သေရမယ့်ဟာကပူလို့အရေးကြီးတယ်နော်ဟိုဘက်အာဏာကမရရင်လည်းကိစ္စမရှိဘူးအဲ့လိုအနေအထားမျိုးရှိပြီတွေ့ဒါမလို့အဘူးဆိုလို့ရှိရင်ရွှေသိင်းလဲရွှေဖို့ဖန်ပြီးလာတယ်ဆိုလို့ရှိရင်လဲရွှေသိင်းတယ်လို့တပည့်ကဒါစဉ်းစားချက်ပြီးဖြစ်လာတယ်ပေါ့လေဒါနဲ့ဒါနဲ့ပို့ပြီးပြင်းပြင်းထန်ထန်ဖြစ်လာတယ်ပြည်သူစီမှာလဲအများကြီးယောဂတွေကူးဆက်လာတယ်ဆိုရင်တော့ခုနရွှေလိုက်တာကတော့ကောင်းမယ်လို့ပြောလို့တယ်2020အထွေထွေရွေးကောက်ပွဲကိုဒီဇင်ဘာလတဲကိုပြောင်းရွှေ့ပေးဖို့အတွက်ပြည်သူရှေ့ဆောင်ပါတီ PPP ကလည်းပြည်အောင်စုရွေးကောက်ပွဲကော်မရှင်စီကိုအိတ်ဖွင့်ပေးစာပေးပို့ထားသလိုပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP နဲ့နိုင်ငံရေးပါတီ23ပါတီတို့ကလည်းရွေးကောက်ပွဲရွှေ့ဆိုင်ပေးဖို့တောင်းဆိုထားကြပါရယ်ပ
ที่เราสู้ยุ่ยกับเวกอมชิงการ์โรและชีทีนีที่ยุ่ยกับเวกุช่วยใจบีบุมชิจังเน่ช่วยใจเงี้ยเมสุยเล่เอาตัวลามาจีนยาเมลุมจ่าที่เก่งอาจจะปากเกเรแต่ในสัตว์ชนิดเวทคุมาเปียวสุท่าบ่ายอีดูรูดูที่ยาลงด้วยจูซี่มาโมลุอุบิโรลงจงสิชายามาโมลุยุ่ยกับเวกุช่วยใจเมสุยเล่จันโอปะการ์โรยินเบจ่าจังมิชิบ่าวแต่แกโลไอ้โลมะฮู้คูยูกอปวยอ่ะเอ็มไดยีจี้บาเรตั้มมาทาเรนอเวมเบอร์ละ10นี่มาเป็นลุกตั้วมั้ยส่วนเลยเว้ยเราอ่ะกั้นกั่วเสียไม่ใช่หรอกだใบแม้ลูดุเยจ้ํามายีกาแม้ไปได้เคสแท็กกูยูกอปวยเคสแท็กกูปูปียีจี้เดเลยสู่เราเราเราลงว่าเล็ดเต็มขันทาบาเลยครับเนี่ยเราก็รอลดละปีเตียปัญญาตะเตะလွတ်လပ်စွာဓာတ်နူရီသူရှင်ပြန်ခွင့်ရှိတဲ့ရွေးကောက်ပွဲတည်းရဖြစ်စေချင်တာပေါ့နော်အဲ့လိုမျိုးဖြစ်ဖို့ဆိုလို့ရှိရင်လူသူကိုယ်တိုင်ကလည်းဒီရွေးကောက်ပွဲပေါ်မှာစိတ်ပါဝင်စားစွာနဲ့မင်းလာပေးဖို့လိုအပ်ပါတယ်အဲ့လိုစိတ်ပါဝင်စားလာနိုင်အောင်ဆိုတာကလည်းလူသူရဲ့ကျန်းမာရေးစောင့်ရှောက်မှုလူသူရဲ့ကျန်းမာရေးကိုအာမခံနိုင်မှုကအပြည့်အဝပေါ်ဆောင်ပေးဖို့လိုအပ်ပါတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ရွေးကောက်ပွဲကိုမဖြစ်မနေကျင်းပတာမျိုးတစ်ခုဒါလူတို့ကျမ်းမာရေးအတွက်ကိုပို့ပြီးတော့မှအာယုံဆိုင်လောက်ဆောင်ပေးတဲ့နယ်ဆိုတာလိုပဲဖြည့်ပြောကြမှာခင်ဗျာပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ရွေးကောက်ပွဲဆိုင်ရာစုဝေးဟောပြောခြင်းနဲ့မဲဆွယ်စည်းရုံးခြင်းဆိုင်ရာနဲ့ဆက်လင်းတဲ့ကြေညာချက်တဲမှာတက်ဆိုင်ရာနိုင်ငံရေးပါတီတွေအနေနဲ့မဲဆွယ်စည်းရုံးရာမှာ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးဆိုင်ရာကျန်းမာရေးဆန်လုပ်ငန်းလမ်းညွှန်နဲ့သက်ဆိုင်ရာကအချိန်ကာလနေရာဒေတာလိုက်ထုတ်ပြန်တဲ့ကျန်းမာရေးဆိုင်ရာအမိန့်တွေလမ်းညွှန်ချက်တွေကိုလိုက်နာရမယ်လို့ထုတ်ပြန်ထားပါတယ်။ဒီလိုအနေထားအောက်မှာပါတီတွေအနေနဲ့မဲဆွယ်စည်းရုံးရေးမှာအခက်အခဲတွေကြုံနေရတာတင်မကပဲပါတီအောင်နိုင်ရေးအတွက်လည်းအဟန့်တားတွေရှိနေတယ်လို့ဆိုကြပါတယ်။အခုကအခက်အခဲကတော့သူတို့ကစည်းရုံးဟောင်းညွန်နေတယ်ဆိုရင်မတော်အောင်လို့ပြောနေတာလေ။ဖားလို့လို့ရလို့မှလည်းကလေးကြတော့လေ။ဒီတော့အမနိုင်လို့ဘာလို့တော်တော်လေးခက်နေဗာလက်ခါကျတော့ယောဂကြောင့်လေရန်ကုန်တိုင်းမှာ20မိနစ်လောက်ရှာပြီးဘယ်လိုမှသွားလို့မရဘူးသူတို့ပြင်ပြထားတဲ့ကိစ္စဖြစ်တယ်။45မိနစ်လောက်ရှိတဲ့ရန်ကုန်တိုင်းမှာ28မိနစ်ကိုဒီအလုပ်ကြီးဆိုတော့ခြံတာဘာမှလုပ်လို့မရဘူးလေ။အချင်းတွေရေဆိုးရွားလာပါကရွှေဆိုင်တင်ကြောင်းတစ်ဖက်မှာလည်း2008ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲကိုရွှေဆိုင်မယ်ဆိုရင်ဘလို့ပုံစံဘလို့ဥပဒေတွေရှိတယ်ဆိုတဲ့အချက်ကိုလည်းပြန်ကြည့်ဖို့လိုအပ်တယ်လို့ကြားပြင်းတဲ့ Democratic Party အတွင်းရေးမှူးကပြောပါတယ်။ဒီတက်ဆူလာမယ်ဆိုလို့ရှိတော့ရွှေတင်တာပေါ့နော်။နမရွှေတင်နေဆိုတဲ့နေရာမှာလည်းဒါဘလောက်ထိဆွေမလဲပေါ့။နောက်တစ်ခုကတော့ရှိတယ်ကျွန်တော်တို့ကဒီထောက်ရှိချေကဥပဒေရဲ့ဒါသူ့ရဲ့ပေးထားချက်လည်းကျွန်တော်တို့ချက်ပြတ်ကြည့်ရမှာဖြစ်တယ်။ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ကဟိုတလတ်နလားအဲ့လိုရွှေ့တော့ပြဿနာမရှိဘူးပေါ့နေ့နဲ့ချီပြီးတော့မှကျွန်တော်ရွေးကောက်ပွဲရွှေ့လိုက်မယ်ဆိုလို့ရှိရင်ဒီကြားထဲမှာကျွန်တော်တို့အရေးပေါ်အတွက်ဆိုပြီးတော့မှဒါကျွန်တော်တို့ဥပဒေတရားကိုပြတ်ထားဖို့လဲလိုတာပေါ့ဘာလို့လဲဆိုရင်ထောက်ရှိချေကဥပဒေအရကတကယ်လို့တမားတဲ့ချိန်မှာ၅နှစ်ပြည့်တာနဲ့ကိုဒါအစိုးရတရားဟိုအစားမထိုးနိုင်ဘူးဆိုလို့ရှိတော့ဒါတမတော်ကနေပြီးတော့မှအတော်မတည်တူဝင်ပြီးတော့မှအောက်ချုပ်ပိုက်ခွင့်ရှိတယ်ဆိုတဲ့ဟာမျိုးလဲဒါကျွန်တော်စိုးရိမ်စရာတစ်ခုဖြစ်တာပေါ့လေရွေးကောက်ပွဲကိုရွှေ့ဆိုင်မယ်ဆိုရင်နိုင်ငံအတွက်မလိုလားအပ်တဲ့ပြဿနာတွေအကျိုးဆက်တွေဖြစ်လာနိုင်တဲ့အတွက်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေအတိုင်းလိုက်နာပြီးတော့ကျင်းပသင့်တယ်လို့မြင်တဲ့ပါတီတချို့လည်းရှိပါတယ်သူတို့သဘောထားတော့ဒီကိုဗစ်ရောဂါနေသားကဟိုဖြစ်နေပြီးတွားမနေနေသားရှိတယ်အဲ့တော့ဒီပေါ်မှာဒီရွေးကောက်ပွဲကိုကျန်းမာရေးကိုရှေ့ဆိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံအတွက်မလူလာအပ်တဲ့နိုင်ငံရေးအကျိုးဆက်ပြီးဖြစ်လာနိုင်တဲ့အပေါ်မှာကျွန်တော်တို့အဆူရခုရှိတယ်အဲဒါကြောင့်ဘယ်လိုပဲဖြစ်စီရုပ်တော့ပွဲရောပုံမှန်တိုင်းကျင်းပပေးရမလို့ကျွန်တော်တို့အဲ့လိုမြင်ပါတယ်အဲ့တော့ဘယ်လိုပဲဖြစ်စီဒီကျန်းမာရေးဝန်ကြီးဌာနရဲ့ကြေညာချက်အတိုင်းကိုလိုက်နိုင်အောင်ပြည်တော်ရုပ်တော့ပွဲပုံပြင်ကအစောကြီးကြည့်ချပြီးတော့ရုပ်ောက်ပွဲကတော့ပုံမှန်ပြန်ပိုင်မယ်နေညာတဲ့ခါရင်းဒီအတိုင်းကိုကျင်းပဖို့ပြည်တယ်လို့ကျွန်တော်ကအဲ့လိုပဲမြင်ပါတယ်
และสิผิดพลาดในโควิด19กู้เสียโยกาจ้าในเอเรียมาในทางใจยัง stay at home ทุกอย่างทับบีมันรู้อับปากขี้มันตัวจ้าบุบเลยจะมาเย็นในอังซาวินจีธนากาไม่ทุกทับไปถ้าเป็นโควิด19กับโยกากาลาด้วยแม้เสียชีวิตยามาลุงอาเซอัตมาสู้วิยาสุเรอัตเจ้าเลยปฏิริณีเนี่ยแม้เสียชีวิตบุคเคเรชินีจ้าดูจะโชคกูจะเล่าหน่วยการรอปีตุริเนี่ยที่ตุยามะแม้สวยสียงยีลงงานหน่วยกูยันหาท่าจ่าไปปีตุเนี่ยมีการดิโมกราซีพอจูมีการดิโมกราซีพอจูเนี่ยปีตุสุราข้อจ่าดูไม่ยากหรอกแต่ยังปีตุท้าวคำว่าจวารุเอนารีปาร์ตี้อัตเต็ปไปแต่เชื่อมสุลุเชนอัตเต็ปชูโวลูบาร์เร่แต่เอามาลูจวารุปีตุรีอัตเต็ปชูลันจาวเนี่ยปัตเตนีเร่โควิดโยกาเนี่ยบริกินเซมุเอริโยกามาพิพูหาอิมตามายีจิบาร์จวารุชี้เนี่ยนิสับิโรอันไหนกาละจินยาเร่เชิงานิบิโรปีตุรีฮะจวารุพอจกุพลาวท้าวขันเรศราอูคาร์เรกุอินได้อะไรพิจารณาจวารุติบิโรมุนตาบาร์เร่ติบิโรจวารุตรัสตามบุชิบาร์เร่ตุสัญญาเล่ดิลูท้าวขามุพิจารณามาจวารุโควิดโยกามาพิจารณาบัวบัวด้วยตั้งมาถ่ายซีมิสิกันบ่าวที่มาวิ่งบัวเอ็มจะมายี่จีบาร์เดี๋ยวเราคุยเชื่อมาโควิดเนี่ยปัตตาบีตั้งมาถ่ายซีกันซีมิเนโอจวารุพ่อจูกูท้าวขานเนี่ยปีดูมีอะไรน่าจะบ้าเดี๋ยวจวารุปีดูเลยโควิดโยกามาแก้เอาลูมาพิจารณาเอาลูซีมิสิกันอยู่ทิ้งได้มาประกาศมิวดาปาร์ตี้เอ็นพีกันเลยพี่น้องสู้ยุ่ยกับเวกอมชินเนเน่ทีก้าโยกากาลาฮาเตยามยาตาเรยุยกับเวจิมบาปูมาพิจารณาจ้าเปลี่ยนเลยต้องเตปูลูอัดเดลูอะคุล่าเสชาวเยนิกาจีนยาเชตเดซังทบเปลี่ยนต้องสู้ท้าบาร์เร่ยามาในงานเยดัวดิโมกราซีผิวเปลี่ยนเปลี่ยนเลยแต่หน้าปีดูเรียสนาโกดิโมกราซีนี้จะทบพอเย่เฟรปีนังสู้ดิซาวเยรูดัวยุยกับเวสุราฮาเย่ปาร์เร่ลูสู้จ้าบาร์เร่ดิลูเย่ปาร์เร่เย่จีเร่นัทเท่านั้นเสถียรยุ่ยกับเวหาเตรียมยาตามูชิบุลูอาจารย์เนี่ยและชินงานอสุยาพิจารณาเอ็นเอลดีปาร์ตี้มาและดาวินชีเอลูเอลบีกัดทับยาทับอะไรนัทเท่านั้นเสถียรยุ่ยกับเวกูนูมบาลาชีเอนี่มาจิมบาเมลูทับยาทับีเมื่อเสียงเวกาลากูยับบังเช่าเสดจมาลาชีเอนี่มันนัทเท่าไหนกันเนี่ยนูมบาลาเช่าเอนี่ยาเสนนายที่คุณผู้ชมพี่น้องสุดยุ่ยกับเวกอมชิงาเสด็จมาละเช้าเย็นนี้มาทบยังเกวาร์เรชั่น